မင်္ဂလာပါရှင် NUG ကိုယ်စားလှယ်ဖွဲ့ရဲ့ American နိုင်ငံပထမအောင်ဆုံးခီးစဉ်နဲ့ပတ်သက်ပြီးတော့အမျိုးသားညီညွတ်ရေးအစိုးရလူ့ခွင့်ရေးဆိုင်ရာဝန်ကြီးဦးအောင်မျိုးမင်းနဲ့ဒီကနေ့မှဆက်သွယ်မေးမြန်းတော့မှာပါရှင်ဆရာမင်္ဂလာပါရှင်ဟုတ်ကဲ့မင်္ဂလာပါခင်ဗျာဟုတ်ကဲ့ဆရာတို့ NUG ကိုယ်စားလှယ်ဖွဲ့ရဲ့ဒီပထမအောင်ဆုံး American ခီးစဉ်အကြောင်းနဲ့ဒီရည်ရွယ်ချက်ကိုအရင်ဆုံးပြောပြပေးပါဆရာဟုတ်ကဲ့ကျွန်တော်တို့ဒီ American နိုင်ငံကိုသွားခဲ့တဲ့ရည်ရွယ်ချက်ကတော့ရည်ရွယ်ချက်အဓိကသုံးခုရှိတယ်လို့ပြောချင်ပါတယ်ပထမအဆုံးကတော့ကျွန်တော်ရဲ့ဝန်ကြီးဌာနနဲ့သက်ဆိုင်တဲ့လူ့ခွင့်ရေးဆိုင်ရာကိစ္စတွေပါမြန်မာနိုင်ငံမှာလူ့ခွင့်ချုပ်ဖောက်မှုတွေကဆက်အနာတိမ်မှုစူးစမ်းတွေဟာအခုချိန်ထိဖြစ်နေတော့မှာအခုဆိုရင်ပုံမှန်ဆိုးရတဲ့အခြေအနေကြီးရောက်ရှိနေပါတယ်အဲ့လိုမျိုးရောက်ရှိနေတဲ့အခြေအနေတွေကိုကမ္ဘာနိုင်ငံအသီးသီးအသိရှိဖို့အတွက်ကျွန်တော်စူးစမ်းခဲ့တယ်အချိန်ထဲမှာပဲတစ်ဖက်မှာယူကရိန်းနိုင်ငံမှာဖြစ်ပွားခဲ့တဲ့ဒီကျူးကျော်မှုတွေကြောင့်မလို့ယူကရိန်းပြည်နဲ့ယူကရိန်းနိုင်ငံရဲ့လူခွင့်ရေးချိုးဖောက်မှုတွေကိုပုံမှန်အာရုံစိုက်လာဖြစ်လာပါတယ်။တစ်ဖက်မှာလည်းကျွန်တော်တို့ကဒါကိုစာနာတဲ့အပေါ်ရှိပါတယ်။ဒါပေမဲ့တစ်ဖက်မှာလည်းမြန်မာပြည်တွင်းမှာလည်းဒါမျိုးလူခွင့်ရေးချိုးဖောက်မှုတွေရာဇဝတ်မှုတွေဟာပုံစံတူဖြစ်ပွားနေတယ်။ဒါကြောင့်မလို့ယူကရိန်းကိုကျွန်တော်တို့အာရုံစိုက်တယ်လို့ယူကရိန်းနဲ့ပတ်သက်ပြီးတော့အလေးထားလှုပ်ဆောင်တယ်လို့ကျွန်တော်တို့မြန်မာပြည်သူတွေနဲ့မြန်မာနိုင်ငံရဲ့ຫນွေဥတော်နိုင်ရေးကိုအလေးထားပြီးကူညီမှုတွေရရှိဖို့လူ့ခွင့်ရေးရလှုပ်ဆောင်မှုတွေဖြစ်ဖို့အတွက်ဒါတင်ပြလို့ရွေးချက်နံပါတ်1နံပါတ်2ကတော့ကျွန်တော်တို့ NUG အစိုးရရဲ့ရည်တည်ချက်တွေကျွန်တော်တို့ရဲ့တိုင်းရင်းသားအားလုံးပါဝင်တဲ့အနာဂတ်ဖက်ဒရယ်ပြည်ထောင်စုကြီးကိုဘယ်လိုထူထောင်မလဲဆိုတဲ့အကြောင်းအရာတွေအခုကျွန်တော်တို့ NUG တွေမကဘဲနဲ့ NUCC CRPH အဲ့ဒီမှာပါဝင်နေတဲ့အဖွဲ့တွေရဲ့ဘုံသဘောတူချက်တွေပါတယ်လေကျွန်တော်ရဲ့ရည်တည်ချက်တွေပါတယ်လေသိရှိဖို့အတွက်ဒါကတော့ရည်ရွယ်ချက်နံပါတ်1ဖြစ်ပါတယ်ရည်ရွယ်ချက်နံပါတ်3ကတော့ကျွန်တော်တို့အမေရိကန်အစိုးရအနေနဲ့မြန်မာနိုင်ငံပေါ်မှာအားပေးထောက်ခံမှုတွေလုပ်ဆောင်နေတာရှိပါတယ်အဲ့ဒီအားပေးထောက်ခံမှုတွေမှာတစ်ဖက်မှာအကြမ်းဖက်စစ်ကောင်စီကိုဝိုင်းပိတ်ဆို့မှုတွေလက်နဲ့တင်ဖို့ရောင်းချမှုပိတ်ဆို့မှုတွေဒါတွေကိုလှုပ်ဆောင်နေတာကြိုးစားပါတယ်တစ်ဖက်မှာလည်းကျွန်တော်တို့ကြီးရင်းမှာအခုချိန်ထိဆက်လက်ပြီးတိုက်ပွဲဝင်ကြတဲ့သူတွေနင်းဆက်တတိမှာကျန်းဖက်စစ်ကောင်စီရဲ့လူခွေချုပ်ဖောက်မှုတွေရက်ဆက်ကြမ်းကြုတ်မှုကြောင့်ထွက်ပြေးလာရတဲ့ဒိတ်ရှောင်လာရတဲ့သူတွေရှိပါတယ်သူတို့နဲ့ပတ်သက်တဲ့လူသားချင်းစာနာမှုအကူအညီတွေတော်လှန်ရေးကာလမှာလိုအပ်တဲ့ကျွန်တော်တို့အကူအညီထောက်ပံ့တွေကိုရရှိပြီးတော့ကူညီထောက်ပံ့မှုတွေကိုလင်းလင်းမြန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 ်းဆက်ဆက်နဲ့ရရှိဖို့အတွက်တင်ပြတောင်းဆိုအတွက်ရည်ရွယ်ချက်ဟုတ်ကဲ့ပါဆရာအဲ့တော့ဒီခီးစင်နယ်မှာဆိုလို့ရှိရင်ထူးခြားချက်အနေနဲ့ပေါ့နော်ကုလဆိုင်ရာအမေရိကန်တန်မတ်ဒီလင်ဒါသောမတ်ဂရင်ဖီနဲ့လည်းဆရာတွေ့ခဲ့လို့သိရပါတယ်ဆရာပြီးရင်သူတို့ရဲ့ဒီဌာနရဲ့အတရားဝင်ဟို Twitter အကောင့်မှာဆိုလို့ရှိရင်လည်းဆရာနဲ့တွေ့ဆုံခဲ့တဲ့အကြောင်းကိုသူတို့ဖော်ပြထားတာတွေ့ရပါတယ်အဲ့တော့ဒီတော့တွင်မှာဆရာတို့ဒီတွေ့ဆုံမှုအတွင်းမှာပေါ့နော်မြန်မာနိုင်ငံအရင်းနဲ့ပတ်သက်ပြီးတော့ဘာတွေအဓိကထားပြီးတော့ဆွေးနွေးခဲ့တယ်လဲဆိုတာကိုဒီအသေးစိတ်လေးပြောပြပေးပါလားရှင်ဟုတ်ကဲ့ဒီအားတော့ကျွန်တော်တို့နယူးယောက်မှာရောက်ရှိနေချိန်မှာနယူးယောက်ကုလသမဂ္ဂမှာတာဝန်ထမ်းဆောင်နေတဲ့ဒီအမေရိကန်တာမတ်နောက်တစ်ခါတအပြင်ကျွန်တော်တို့ UK တာမတ်တို့နဲ့လည်းကျွန်တော်တွေ့ဆုံပါတယ်အထူးသဖြင့်ကျွန်တော်တို့ကုလသမဂ္ဂမှာကျွန်တော်တို့မြန်မာနိုင်ငံနဲ့ပတ်သက်ပြီးတော့အရေးယူဆောင်ရွက်မှုတွေလုပ်ဆောင်နေတဲ့ဖြစ်မဲ့ကျွန်တော်တို့လူလားသလောက်ထိပြင်းထန်မှုတွေမရှိဘူးတစ်ချိန်တည်းမှာပဲကျွန်တော်တို့ဘာတွေရှိနေသေးလဲဆိုလို့ရှိရင်တော့ဒီအားပေးကူညီပါမယ်ဆိုတဲ့ပုံစံမျိုးပဲရရှိလာတယ်။ဒါနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ထိရောက်သောရေးရင်းလုံဆောင်မှုတွေထပ်ပြီးတော့ဖြစ်ပါဖို့လိုအပ်ပါတယ်။ဒီပြင်လူကြိုရေးကောင်စီမှာမြန်မာအရေးကိုတိတက်ပုံမှုပြီးတော့ဆွေးနွေးုံနဲ့မကဘဲနဲ့အင်တန်နဲ့ကျွန်တော်တို့ဟိုသုံးချက်ချက်ကြီးကြလာဖို့နောက်တစ်ခါကျွန်တော်တို့ NUG ကိုကိုစားပြုပြီးတော့ကိုစားပြုတာဝန်ထမ်းဆောင်နေတဲ့မြန်မာတမကြီးဦးကျော်မုထုံကိုဆက်လက်ပြီးတော့တာဝန်ထမ်းဆောင်ဖို့လက်သမဂ္ဂနဲ့သုံးချက်ချက်မြန်မြန်ချပေးဖို့နောက်ကလူ့ခွင့်ရေးကောင်စီမှာမြန်မာနိုင်ငံကိုကိုစားပြုတဲ့ NUG ကိုကိုစားပြုသောနော်ဦးကျော်မိုးထွန်းပါဝင်တခြားသောကိုယ်စားလှယ်တွေတက်ရောက်တင်ပြနိုင်မှုအတွက်ဒါဒီတိကထားပြီးတိုက်တွန်းခဲ့ပါတယ်။အဲတော့တင်ပြတဲ့ချက်တမှာတော့အမေရိကန်ကရော UK ကရောကျွန်တော်မြန်မာအရေးနဲ့ပတ်သက်လို့အထုတလေအားဆိုင်လှုပ်ဆောင်နေတဲ့အကြောင်းဒါနဲ့ပတ်သက်ပြီးတော့ဆက်လက်ပြီးအစွမ်းကုန်ကြိုးပမ်းဆောင်ရွက်သွားမယ်ဆိုတဲ့အကြောင်းနောက်တစ်ခါမှာတော့ကျွန်တော်တို့ကုလသမဂ္ဂရဲ့လုံခြုံရေးကောင်စီမှာလှုပ်ဆောင်မှုအတွက်ကတော့အလုံးတည်းအတိုင်းပဲယူကရိန်းရေးနဲ့เนาะကျွန်တော်တို့ဒီရုရှားနဲ့ယူကရိန်းကြားမှာဖြစ်ပွားနေတဲ့အကြောင်းကိုပုံမှန်အာရုံစိုက်နေတယ်ဒါပေမဲ့မြန်မာအရေးကို
ဆက်လက်ပြီးတော့အာရုံစိုက်မှုပြင်ပုံမပြင်းထန်တဲ့ပုံမအရေးယူဆောင်ရွက်မှုတွေဖြစ်အောင်ဆက်လက်ကြိုးပမ်းသွားမယ်ဆိုတဲ့ကြောင်းကတိစကားပြောကြားမှုတွေရရှိခဲ့ပါဟုတ်ကဲ့ပါဆရာအဲ့တော့ဒီ CRO NUG ကိုယ်စားလှယ်ဖွဲ့ရဲ့ခီးစဉ်ကအောင်မြင်မှုရှိခဲ့လားပေါ့နော်ပြီးတော့အောင်မြင်တယ်ဆိုလို့ရှိရင်လည်းဒီအဓိကအောင်မြင်ဆုံးအကြောင်းအရာကဘာဖြစ်မလဲရှင်အောင်မြင်မှုတွေအများကြီးမှာမှာကျွန်တော်တို့တန်တမာရေးရအောင်မြင်မှုပထမဆုံးပြောပြစီဒါကတော့ကျွန်တော်တို့ NUG အစိုးရကိုတရားဝင်အစိုးရအဖြစ်အတိအမှတ်ပြုတဲ့အစဉ်တော့မရသေးပါဘူးတရားဝင်အစိုးရရဲ့ကိုယ်စားလှယ်အဖြစ်သတ်မှတ်ပြီးဆက်တွေ့ဆုံတာကြီးကျွန်တော်ရှိခဲ့ပါအကြောင်းလဲဆိုတော့ကျွန်တော်တို့အမေရိကန်နိုင်ငံရဲ့အထူးထိပ်တန်းအကြံပေးအရာရှိမစ္စတာချိုလက်နဲ့ကျွန်တော်တွေ့ခဲ့တယ်သူရဲ့တွေ့ဆုံမှုကဘလို့သဘောမဟုတ်ပါဘူးအရင်တော့မှကျွန်တော်တို့ဒီအွန်လိုင်းကနေနှစ်ကြိမ်တိတိတွေ့ဆုံနေတာရှိပေမဲ့အခုအချိန်မှာကတော့သူနဲ့ကျွန်တော်တို့တရားဝင် NUG ရဲ့ကိုယ်စားလှယ်အဖြစ်တွေ့ဆုံနေတဲ့အကြောင်းသူတို့ကိုယ်တိုင်လည်းထုတ်ပေါ်ပြောဆိုရဲတစ်ချိန်တည်းမှာလည်းကျွန်တော်တို့ဒီအင်ဖြူတော်မှာလာရောက်ပြီးတော့တွေ့ဆုံမှုတွေဖိတ်ကြားခံရတာဒါကတန်တမာကြီးကအရန်အားကောင်းတဲ့ချက်ဖြစ်ပါတယ်ပြီးတော့အစိုးရတရက်ခဲဆိုအတိမတ်ပြဖို့အတွက်ဆက်လက်ကြိုးပမ်းနေသည့်ကာလအတွင်းမှာ NUG ကို NUG ကနေဆွေးလွတ်တဲ့ကိုယ်စားလှယ်ဖွဲ့ဖို့အစိုးရကဲဆိုအတိမတ်ပြတဲ့တန်တမာကြီးရာလှုပ်ဆောင်မှုတွေရရှိခဲ့ပါဒါအပြင်ကျွန်တော်တို့တင်ပြခဲ့တဲ့ဒီအမေရိကန်အစိုးရရဲ့ policy တွေထင်ဟပ်စေမဲ့အကြောင်းအရာတွေစီးပွားရေးပိတ်ဆို့မှုတွေလက်နဲ့တင်ဖို့ရောင်းချမှုတွေကိုထပ်မံပြီးလောက်ဆောင်သွားမယ်ဆိုရဲ့အရင်သူတို့ရဲ့အမေရိကန်ဆိုရရဲ့ဥဆောင်မှုနဲ့အတူတခြားသောနိုင်ငံတွေကပါဆက်ပြီးတော့ပူးပေါင်းပါဝင်ပြီးဖို့ဒါကအမေရိကန်နိုင်ငံအနေနဲ့ကျွန်တော်မြန်မာနိုင်ငံရဲ့ပြည်သူတွေပေါ်မှာကူညီတဲ့ဘာမဘီလ်ဆိုတဲ့ဒီဥပဒေချမ်းကိုအမြန်ဆုံးတည်ပြုနိုင်မှုအတွက်အားပေးထောက်ခံမယ်အကြောင်းနောက်တစ်ခါ NUG NUCC PRPH နဲ့တိုင်းရင်းသားတော်လှန်ရေးအဖွဲ့ကိုကူညီပေးမယ်ငွေကြေးကူညီမှုတွေကိုလည်းအလင်းမြန်ဆုံးနဲ့အမြန်ဆန်ဆုံးလှုပ်ဆောင်သွားဖို့အတွက်သူတို့အနေနဲ့ဆက်လက်လှုပ်ဆောင်သွားမယ်ဆိုတော့ဒီတကားရရှိခြင်းကအောင်မြင်ဆုံးအချက်တွေဖြစ်ပါတယ်။အဲ့ဒီနေရာမျိုးမှာကျွန်တော်တို့အနေနဲ့ဒီမြန်မာနိုင်ငံအတွက်သူတို့ဒီလိုမျိုးပေးဖို့အတွက်ယာယီဆိုင်းငံ့ထားတဲ့1ဘီလီယံနဲ့ပတ်သက်ပြီးတော့ကျွန်တော်တို့အခုချိန်မှာချက်ချင်းလက်ငင်းကြီးမပေးနိုင်သည့်တိုင်အောင်ဒါနဲ့ပတ်သက်ပြီးတော့သူတို့အနေနဲ့ဟိုပုံမူပြီးတော့အမြန်ဆုံးပေးနိုင်မှုအတွက်စဉ်းစားသွားမယ်အကြောင်းတစ်ဖက်မှာလည်းကျွန်တော်တို့အနေနဲ့ဒါတွေနဲ့ပတ်သက်ပြီးတော့ပြင်ဆင်လှုပ်ဆောင်သင့်တဲ့အကြောင်းတွေကိုလည်းပွင့်ပွင့်လင်းလင်းတင်ပြပြောဆိုပြီးအကြံပေးတော့တာဒါတွေအောင်မြင်မှုတည့်ရပါနောက်ထပ်တစ်ခုကတော့ကျွန်တော်တို့ဒီခုနကပြောခဲ့တဲ့ဥပဒေချမ်းပေါ့နော်မြန်မာနိုင်ငံနဲ့ပတ်သက်လို့မြန်မာနိုင်ငံအခြေအနေကတာမန်အခြေအနေမဟုတ်တော့ဘူးတကယ်ကိုအရေးတည်ယူနဲ့လှုပ်ဆောင်မယ့်အခြေအနေမျိုးတွေဖြစ်တယ်ဒါကြောင့်မလို့မြန်မာနိုင်ငံနဲ့ပတ်သက်ပြီးတော့ကူညီပေးဖို့အတွက်လှုပ်ဆောင်ပြင်ဆင်ထားတဲ့ Burma Act လို့ခေါ်တဲ့ဥပဒေမူကြမ်းကိုသူတို့ဒီအောက်လွှတ်တော်ကနေဒါသူတို့ဒါဆုံးဖြတ်ချက်ချပြီးတော့အတည်ပြုလိုက်ပါတယ်အဲ့တော့ဒီကိစ္စနဲ့ပတ်သက်ပြီးတော့ထက်လွှတ်တော်ကနေလဲဒါကိုအမြန်ဆုံးစီရင်ချက်ဆုံးဖြတ်ချက်ချပြီးတော့ခွင့်ပြုနိုင်မှုအတွက်ဒါတွေကျွန်တော်တို့ဒါပြောဆိုနိုင်တဲ့ချက်ကကျွန်တော်တို့ရဲ့အောက်မြင်မှုဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ပါဆရာနောက်တစ်ခုသိချင်တာပေါ့နော်ဒီမြန်မာနိုင်ငံမှာအာဏာသိမ်းပြီးတဲ့နောက်ပေါ့ဒီအမေရိကန်ကထိန်းချုပ်လိုက်တဲ့မြန်မာဘဏ္ဍာငွေဒီဒေါ်လာတန်းတထောင်နဲ့ပတ်သက်ပြီးတော့ရောဘာတွေများထူးခြားမှုရှိလဲရှင်ဟုတ်ကဲ့ခုနကတော့ကျွန်တော်ပြောခဲ့သလိုပါပဲဒီတန်းတထောင်နဲ့ပတ်သက်ပြီးတော့ဟိုကျွန်တော်တို့ဒါလည်းပုံပုံလေးလေးပြောပါတယ်မြန်မာနိုင်ငံရဲ့အခြေအနေကတောင်ရန်အရေးကြီးလိုအပ်နေတယ်ဒါနဲ့ပတ်သက်ပြီးတော့ကျွန်တော်တို့အကြမ်းဖက်စစ်ကောင်စီကိုမပေးဘဲနဲ့ဆိုင်ငံ့တာကျူးဆိုးတယ်။ဒါပေမဲ့ဒီကာလအတွင်းမှာကျွန်တော်ဒါနဲ့ပတ်သက်ပြီးတော့အရေးကြီးအရန်လိုအပ်နေပြီ။ကုညီဖို့အခြေအနေလည်းရောက်ရှိနေပြီ။အဲ့တော့ဆိုင်ငံ့ထားမဲ့စာဒါတွေကိုအမြန်ဆုံးပေးဖို့တည်းပြောဆိုရတဲ့အခါမှာသူတို့နဲ့ဒီကိစ္စတစ်ခုကတော့ဟိုအားလုံးကိုနှမ်းချုံပြီးတော့ချက်ချင်းပေးနိုင်မှုတွေကတော့နိုင်ငံရေးရပြင်ဆင်မှုတွေ။နောက်တခြားနိုင်ငံရဲ့အတွေ့အကြုံတွေရပေးဖို့အတွက်သူတို့ချက်ချင်းကြီးမလွယ်ကူသေးတဲ့အကြောင်းသူတို့ကပုံပုံလေးလေးပြောဆိုပါတယ်။ဒါပေမဲ့ကျွန်တော်တို့ရဲ့အခြေအနေကချက်ချင်းကြီးမပေးနိုင်တဲ့တိုင်အောင်ဒါကိုပြည်သူလူထုလက်ထဲတုံ့ရှားမှုတော်နိုင်ရေးလှုံ့ဆော်မှုရဲ့အခြေအနေနောက်တစ်ခါကျွန်တော်တို့တိုင်းပြည်ရဲ့လိုအပ်နေတဲ့လူသားချင်းစာနာမှုအကူအညီစတဲ့အကူအညီတွေမှာပေးဖို့လိုအပ်တယ်ဆိုတဲ့ကြောင့်ဒါကြောင့်မလို့ကျွန်တော်တို့ဘက က NUG နေနဲ့လည်းတကယ့်ကိုလေပတ်နိုင်တဲ့အစိုးရတရက်ကဲဆိုလေပတ်နိုင်တဲ့အခြေအနေဖြစ်အောင်ကျွန်တော်ကြိုးစားနေတဲ့အကြောင်းဒါကိုကျွန်တော်တင်ပြပါတယ်အဲ့တော့သူတို့ဘက ကပြန်ပြောတဲ့ဟာကတော့အခုလက်ရှိချိန်မှာပေးဖို့အတွက်စဉ်းစားမယ်ဆိုတဲ့အချက်အထိကျွန်တော်ရရှိပါတယ်အကုန်လုံးမပေးနိုင်ဒီတိုင်အောင်ဒါတွေကိုကျွန်တော်တို့ဘက်က
တိုးတက်ပြောင်းလဲလာတဲ့အခြေအနေနဲ့တိုးတက်လာမှုပေါ်မူတည်ပြီးတော့အများဆုံးပြည်နိုင်မှုတွေကျူပန်းသွားမယ်ဆိုတဲ့အကြောင်းအရာကိုသူတို့ဘက်ကပြန်ကြားခဲ့တာရှိပါတယ်ဗျာ။ဟုတ်ကဲ့ပါဆရာ။အဲ့တော့အမေရိကန်ကလည်းဒီညီမတို့အရင်ကတည်းကဒီထောက်ခံခဲ့တဲ့နိုင်ငံဆိုတော့ဒီနိုင်ငံရေးတန်တမရေးအရာပေါ့နော်။အခုချိန်မှာထူးထူးခြားခြားဗားရီများအကျိုးရှိလာလဲရှင့်။အဲ့တော့မြန်မာဆိုရကတော့ကျွန်တော်တို့မြန်မာနိုင်ငံနဲ့ပတ်သက်လို့ထုတ်ဖော်ပြောဆိုမှုတွေအများကြီးလှုပ်ဆောင်ခဲ့တဲ့ဟာခြေစုံကနေဒီမိုကရေစီထောက်ခံတဲ့နိုင်ငံဖြစ်ပါတယ်။ဒီလိုမျိုးသွားလာခဲ့တဲ့အတွက်ကြောင့်မို့လို့ပထမအဦးဆုံးကတော့တာမန်ထောက်ခံတာမကဘူး။ NUG ဆိုတဲ့ကျွန်တော်တို့ဒီအမျိုးသားညီညွတ်ရေးအစိုးရကိုအစိုးရတရက်ကဲ့သို့ဆက်ဆံမှုရှိလာတယ်။ဒီဟာတစ်ခုကကျွန်တော်တို့အတွက်ဟိုတန်တမာရေးရအောင်မြင်မှုတရက်ဖြစ်တယ်။ဒါနဲ့ပတ်သက်ပြီးတော့ဟိုတခြားနိုင်ငံတွေကိုဒါမျိုးတွေဆက်ဆံနိုင်မှုအတွက်တန်ခင်းတမန်ခင်းကိုတိတက်ပုံမူပြီးတော့ထောက်ပြီးတော့တန်ခင်းတမန်ခင်းကတစ်စင်တကယ့်ကိုအတိအမှတ်ပြုသောလုပ်ငန်းစဉ်တော့ဖို့အတွက်လမ်းကြောင်းဖောက်ပေးလိုက်တဲ့အခြေအနေမျိုးဖြစ်ပါတယ်။ဒါကြောင့်မလို့ကျွန်တော်တို့ကတန်ခင်းတမန်ခင်းကငကူရဲကကျွန်တော်တို့ကအစဉ်ပြေးပြီးသားပါစစ်ကောင်စီကိုကျွန်တော်တို့ဒါအနိုင်ရပြီးသားပါဒါပေမဲ့ဒီအနိုင်ရပြီးသားပုံမှာအမေရိကန်ဆိုရနဲ့တရားဝင်တွေ့ဆုံပြီးတော့တခြားနိုင်ငံတွေလည်းတွေ့ဆုံဖို့လမ်းကြောင်းကိုကျွန်တော်တို့လောက်ဆောင်နိုင်ခဲ့တယ်ဒါလေးကအောင်မြင်မှုတည်းလို့ပြောနိုင်ပါနောက်တစ်ခုကတော့ NUG ရဲ့ policy တွေ NUG ဆိုတဲ့ဟာကအစိုးရတည်းရဲ့တင်မကဘဲနဲ့သူတို့ကိုနိုင်ငံရေးအရလမ်းညွှန်မှုတွေပေးနေတယ် NUCC ဆိုတာရှိတယ်ဒါဒီနဲ့ကျွန်တော်တို့ဘယ်လိုလောက်ဆောင်ပြီးလဲတစ်ချိန်တစ်ပတ်မှာလဲဒီလိုမျိုးကျွန်တော်တိုင်းရင်းသားတွေနဲ့ပူးပေါင်းပါဝင်မှုအနာဂတ်ကိုဒီ Federal Democracy နိုင်ငံပြည်ထောင်စုထူထောင်မှုအတွက်ဘယ်လိုမျိုးလောက်ဆောင်မလဲဆိုတဲ့အကြောင်းသူတို့သိကျင်တဲ့အကြောင်းလေးအသေးစိတ်ရှင်းပြနိုင်ခဲ့တယ်။တစ်ချိန်တည်းမှာလည်းကျွန်တော်တို့ NUG အစိုးရကအရင်တုန်းကလို့မဟုတ်ဘဲနဲ့ရိုဟင်ဂျာများပေါ်မှာပတ်သက်ပြီးတော့ပုံမှုပြီးတော့ပွင့်လင်းတဲ့ပုံမှုပြီးတော့အခွင့်အရေးကိုအလေးထားတဲ့မူဝါဒတွေချမှတ်ထားတယ်။ဒါနဲ့ပတ်သက်ပြီးတော့လည်းအကောင့်ထယ်ပေါ်မှုတွေဆက်လက်လုပ်ဆောင်နေပါတယ်ဆိုတဲ့ဟာကိုပွင့်ပွင့်လင်းလင်းနဲ့ပြောဆိုနိုင်ခဲ့ပါတယ်။ဒီဟာတစ်ခုကတော့ကျွန်တော်တို့ဒီတန်တမာရေးရအပြင် policy ရေးရပိုင်းဆိုင်ရာအကူအညီဒါကျွန်တော်တို့ပြင်ပြနိုင်တဲ့အခြေအနေမျိုးဖြစ်ပါတယ်။နားမလည်မှုတဲ့ကိစ္စမသိတဲ့ကိစ္စတွေကိုရှင်းရှင်းလင်းလင်းတင်ပြခြင်းအဖြစ်ဒီလိုတင်ပြမှုကြောင့်အမေရိကန်ဆိုရရဲ့နောက်ပိုင်းမှာဆက်လက်ဖြစ်ပေါ်လာမယ့်နိုင်ငံသားရေး policy ဝီဂျီအကူအညီလူသားချင်းစာနာမှုအကူအညီတခြားသောအကူအညီတွေနဲ့ဒါတွေထည့်သွင်းစဉ်းစားတဲ့အခါမှာ NUG အစိုးရကဒေလိုင်းနဲ့အစိုးရမဟုတ်ဘူး NUG အစိုးရကအစိုးရဖြစ်ပေမဲ့တိုင်းရင်းသားတွေနဲ့ပူးပေါင်းဆောင်ရွက်နေတဲ့အရာဖြစ်တယ်တော်လိုင်းအစိုးရလို့ပြောပေမဲ့အနာဂတ်ဖက်ဒရယ်ပြည်ထောင်စုထူထောင်နိုင်တဲ့အထိရေရှည်ဥတီချက်တွေကိုစုပေါင်းကောင်းစွာမှုနဲ့အားလုံးပါဝင်နိုင်မှုကိုအစွမ်းကုန်ပွင့်လှစ်ပြီးတော့လှုပ်ဆောင်ပြီးတော့ကျိုးပန်းနေတဲ့အစိုးရတရားဖြစ်တယ်ဆိုတာကိုတင်ပြနိုင်ခြင်းကအကောင်းဆုံးရလဒ်တစ်ခုလည်းမှာပါဝင်ပါတယ်ဗျာဟုတ်ကဲ့ပါဆရာအခုဆိုလို့ရှိရင်ဒီနိုင်ငံတကာကပေးတဲ့အကူအညီတွေကအကန့်အသတ်နဲ့အဲပဲလာနေတာပဲတွေ့ရတယ်ပေါ့နော်အဲ့တော့ဘလို့ကန့်သက်ချက်မျိုးတွေရှိနေရလဲဘယ်နေရာတွေမှာအကျိုးရှိနိုင်လဲရှင်ဟုတ်ကဲ့ဒီအမေရိကန်အစိုးရအနေနဲ့ကတော့ဒီမြန်မာနိုင်ငံနဲ့ပတ်သက်လို့အကူအညီပေးမယ်ဆိုတာကိုသူတို့ဘက်ကထုတ်ဖို့ပြောထားပြီးသားဖြစ်ပါတယ်ဒါပေမဲ့ဘလို့ပေးမလဲဆိုတဲ့အကြောင်းအရာကတော့ရှင်းရှင်းလင်းလင်းမရှိသေးပါဘူးအဲ့တော့ဒီအချိန်ကကျွန်တော်တို့အတွက်အခွင့်အလမ်းကောင်းတစ်ခုပါကျွန်တော်တို့ဒီရင်းမှာရှိနေတဲ့သူတွေကိုပေးအပ်ဖို့အတွက်ကျွန်တော်လိုအပ်နေတယ်။တစ်ချိန်တည်းမှာပဲတိုင်းရင်းသားဒေသတွေအတွင်းမှာနေဆက်တလျှောက်မှာရှိတဲ့လူသားချင်းစာနာမှုအကူအညီလိုအပ်နေတဲ့သူတွေပေးဖို့လိုအပ်တယ်။ဒါကြောင့်မို့လက်ရှိအချိန်မှာတော့အကြမ်းဖက်စစ်ကောင်စီကိုဖျက်ပြီးတော့ပေးတဲ့အကူအညီမျိုးကျွန်တော်လုံးဝလက်မခံဘူး။ဒီရင်းမှာလှုပ်ဆောင်နေတဲ့အရာတွေကိုပေးမယ်ဆိုလို့ရှိရင်အကြမ်းဖက်စစ်ကောင်စီကိုဖျက်ပြီးတော့သူတို့ရဲ့ဟိုနိုင်ငံရေးရအမျက်ထုတ်ကိုရှောင်ရှားနိုင်မှုဆိုတဲ့အကြံပေးချက်ကိုကျွန်တော်ပေးခဲ့ပါတယ်။ဒါကိုလည်းသူတို့လက်ခံပြီးသားပါ။နောက်တစ်ခုကတော့နေဆက်မှာရှိနေတဲ့အဖွဲ့အစည်းတွေနောက်တစ်ခါတကယ်တမ်းဒုက္ခရောက်နေတဲ့ဒေသတွေပေးနိုင်မှုတို့ကအကြံပေးစစ်ကောင်စီမပါဘဲနဲ့လှုပ်ဆောင်နေတဲ့နိလန့်ရှိပါ။ NUG တစ်ဆင့် NUG ကနေစစ်ဆက်လှုပ်ဆောင်နေတဲ့လူသားချင်းစာနာမှုအကူအညီတစ်ဆင့်တိုင်းရင်းသားလက်နက်ကိုင်တိုင်းရင်းသားတော်လိုင်းအင်အားစုတွေကတစ်ဆင့်ပေးနိုင်တဲ့လမ်းကြောင်းတွေရှိတဲ့အကြောင်းတင်ပြပြီးတော့ဒါတွေကိုပေးပါ။ဘာကြောင့်လဲဆိုတော့လက်ရှိမှာဆိုရင်ကျွန်တော်တို့ကိုအားကိုကူပြီးယက်တည်နိုင်တဲ့အကြမ်းဖက်စစ်ကောင်စီဝင်ရောက်ပြီးတော့လေပတ်မှုဘာမှမလုပ်နိုင်တဲ့ရန်နီးယားပြက်နေတဲ့ဒေသတွေရှိတယ်။အဲ့ဒီဒေသတွေအမှန်တကယ်ပေးဖို့လည်းလိုအပ်တယ်။အဲ့ဒီဒေသတွေပေးဖို့အတွက်လုံထုံးလုံနီးယားရန်နီးယားတွေလည်းကျွန်တော်တို့မှရှိပြီးသား။အဲ့ဒါတွေပေးဖို့လိုအပ်တယ်ဆိုတဲ့အချက်ကိုကျွန်တော်တင်ပြရတယ်။လက်ထက်မှာအဲ့လိုပေးမယ်ဆိုရင်တော့စာအုပ်ကြီးအတိုင်းပေးဖို့အတွက်မရဘူး။တကယ်ပြည်သူလူထုရောက်ရှိဖို့အတွက်
တချို့တော့စာအုပ်ကြီးတတ်မှတ်မှုတွေကိုပယ်ဖျက်ဖို့လိုအပ်တယ်အဲ့ဒါကိုလည်းသူတို့လက်ခံပါတယ်အဲ့တော့ကျွန်တော်တို့အနေနဲ့ဒီလုပ်ငန်းတွေကိုပြည်သူတွေစီရောက်ရှိဖို့အတွက်နေဆက်ဖြတ်ကျော်ပြီးတော့အတွေ့အကြုံရှိတဲ့အဖွဲ့အစည်းတွေကိုတကယ်ကြိုးရှိရှိနဲ့ဟိုဝန်ဆောင်မှုနည်းနည်းနဲ့ပြည်သူလူထုစီလက်ထက်များများရောက်နိုင်မဲ့နည်းလမ်းတွေကိုကျွန်တော်တင်ပြနိုင်တဲ့ချက်ကလည်းတကယ်အောင်မြင်ရဖြစ်တယ်ဒါတွေလောက်လာနေလေလိုအပ်တဲ့လူသားချင်းစာနာမှုအကူအညီတွေတခြားသောအကူအညီတွေကိုတင်းလင်းမြန်မြန်နဲ့ဟိုလေလွတ်မှုမရှိဘဲနဲ့ရောက်ရှိနိုင်အောင်ကျွန်တော်ကြိုးပမ်းနိုင်ခဲ့ပါတယ်ဟုတ်ကဲ့ပါဆရာနောက်တစ်ခုကဒီဆရာတို့အနေနဲ့ဒီဂျီနိုဆိုက်နဲ့ပတ်သက်တဲ့သတင်းစာရှင်းလင်းပွဲလဲဆရာတို့ဒီလုပ်ခဲ့တာတွေ့ရပါတယ်ပြီးတော့အကြမ်းဖက်စစ်ကောင်စီကျူးလွန်တဲ့ဒီဆရာဆွေးမှုတွေနဲ့ပတ်သက်ပြီးတော့ပေါ့နော်ဘာတွေထပ်ပြီးတော့ဖြစ်လာနိုင်လဲဆိုတာကိုဆရာအနေနဲ့သုံးသပ်ပေးပါအောင်ရှင်ကျွန်တော်တို့ခီးကြီးစင်မစခင်တပတ်အတွင်းမှာပဲအမေရိကန်အစိုးရရဲ့နိုင်ငံခြားရေးဝန်ကြီးကနေလူငယ်ကြီးတွေပေါ်မှာကျူးလွန်ခဲ့တဲ့မှုကဂျီနိုဆိုက်မြောက်တဲ့အကြောင်းသူရဲ့ဒီဂျီနိုဆိုက်ပြဟိုခိုလိုကတ်ပေါ့နော်သူရဲ့ပြတဲ့ရဲ့ဖွင့်ပွဲမှာဟိုပြတိုင်းမှာသူပြောကြခဲ့ပါတယ်အဲ့ဒါလေးကကျွန်တော်တို့အတွက်တကယ်ကိုအားကောင်းတဲ့ဟိုအကြောင်းအရာလေးဖြစ်တယ်ကျွန်တော်တို့ကိုယ်တိုင်ရိုဟင်ဂျာနောက်ကျွန်တော်ခေါင်းဆောင်နောက်ရိုဟင်ဂျာဘက်ကနေကျွန်တော်တို့ရိုဟင်ဂျာကိုစားပြုရဲ့ခေါင်းဆောင်နောက်ကျွန်တော်တို့ရဲ့ NUG အစိုးရဝန်ကြီးတွေကအဲ့ဒီ Holocaust Museum ကိုတော်ပြီးတော့ကျွန်တော်တို့တွေက Genocide ပါဝင်လူခွင့်ရေးချိုးဖောက်မှုနိုင်ငံတကာရာဇဝတ်မှုချိုးဖောက်မှုတွေကိုကျူးလွန်မှုတွေကိုကျွန်တော်တို့ကလက်မခံတဲ့အကြောင်းကျူးလွန်ခဲ့တဲ့ဖြစ်ရပ်တွေအားလုံးနဲ့ပတ်သက်ပြီးတော့ဗြိညာများပင်အပါအဝင်တိုင်းရင်းသားတွေမှာကျူးလွန်ခဲ့တဲ့ဖြစ်ရပ်တွေအတွက်တရားမျှတမှုပေါ်ဆောင်မယ်အမှန်တရားပေါ်ထုတ်မယ်ဆိုတာကိုကတိသက်တည်ပြနိုင်ခဲ့ပါဒါကအစိုးရအနေနဲ့လူတွေတိုက်တဲ့မှာကျူးဆိုတော့တတ်မှတ်ချက်ဖြစ်တယ်ကျွန်တော်တို့ဘက်ကဂျီနိုဆိုက်နဲ့ပတ်သက်လို့ဟိုကျူးလွန်လားမကျူးလွန်လားဆိုတာကတော့ကျွန်တော် ICJ တို့ ICC တို့ကိုစုံဖြတ်ချက်လုံဆောင်ပေးဖို့အတွက်လုံဆောင်ပြီးသားတကယ်လို့သူတို့ဘက်ကနေစုံဖြတ်ပါတယ်ဒါဂျီနိုဆိုက်မြောက်ပါတယ်ဆိုရင်ကျွန်တော်တို့သူတို့ရဲ့စုံဖြတ်ချက်တိုင်းလိုက်နာဖို့အတွက်လည်းကျွန်တော်ကတိပေးပြီးသားဖြစ်ပါတယ်အဲ့တော့အဲ့ဒီမျိုးကိစ္စမျိုးမှာကျွန်တော်တို့ဘက်ကလည်းဒါနဲ့ပတ်သက်ပြီးတော့လုံဆောင်မှမယ်ဆိုတဲ့ဆန္ဒဖြစ်တယ်အမေရိကန်အစိုးရလည်းဒါနဲ့ပတ်သက်ပြီးတော့စုံဖြတ်တယ်လို့နော်စုံဖြတ်ပြီးသားဖြစ်တယ်အဲ့တော့ဒါဆိုလို့ရှိရင်ကျူးလွန်တဲ့စစ်ကောင်စီကိုဘယ်လိုရည်ကြောင်အမေရိကန်ဆိုရနဲ့ကျွန်တော်လက်တွဲဖို့အတွက်ဆင်နေပါပဲ။ဒါတွေမကဘူး။ ICJ နဲ့လက်တွဲပြီးတော့လိုအပ်တဲ့အချက်လက်တွေကိုပေါ်ထုတ်ပေးမယ်။တင်ပြပေးမယ်။အမှုတက်တွေလိုက်ဖို့အတွက်လိုအပ်လို့ချင်းကျွန်တော်တို့ဘက်ကနေမျက်မြင်တက်တွေလည်းပေးပါမယ်။ဒါအပြင်ချိုးဖောက်လို့ပြုလုပ်မှုတွေကိုကျွန်တော်တို့အပြစ်ပေးတဲ့လူတွေကိုအပြစ်ပေးနိုင်မှုအပြစ်တာဝန်ရှိတဲ့သူတွေကိုအပြစ်ပေးနိုင်မှုအတွက်ကျွန်တော်တို့လက်ခံပါမယ်ဆိုတာပြောထားပြီးသားဖြစ်တဲ့အတွက်အမေရိကန်ဆိုရအနေနဲ့သူတို့အခြေညာယူနေမှာပဲဒီကဘူကဘယ်လိုလုပ်ဆောင်မလဲအကြမ်းဖက်စစ်ကောင်စီရဲ့တာဝန်ရှိမှုတွေကိုနိုင်ငံတကာခုံရုံးနေတင်နိုင်အောင်သူတို့ဘယ်လိုလုပ်ဆောင်မလဲကျွန်တော်တို့ဘက်ကသူတို့ကိုအမြန်ဆုံးလုပ်ဆောင်မလဲတိုက်တွန်းခဲ့သလိုအဲ့ဒီနေရာတွေမှာ NUG အစိုးရအနေနဲ့ပူးပေါင်းပါဝင်ပြီးအမှန်တရားအတွက်ရပ်တည်မယ်ဆိုတာပြောကြားနိုင်ခဲ့တယ်အဲ့တော့ကျွန်တော်တို့ဒီလိုမျိုးအမေရိကန်လိုနိုင်ငံတစ်ခုကနေဒါကိုသုံးဖြတ်ပြီးတော့တရားဥပဒေပေါ်ဆောင်မှုနဲ့ဆက်လက်လုပ်ဆောင်တဲ့လုပ်ငန်းတွေမှာပူးပေါင်းပါဝင်မယ်ဆိုခဲ့ကျွန်တော်တို့ရဲ့စိတ်ဆန္ဒကိုပေါ်ပြနိုင်ခဲ့တယ်။အဲတော့အမှန်တရားပေါ်ထုတ်နိုင်ဖို့အတွက်ကျူးလွန်ခံရတဲ့ရင်းညာများအပါအဝင်တိုင်းရင်းသားများအားလုံးအတွက်ကျွန်တော်တရားမျှတမှုပေါ်ဆောင်မှုကိုပုံမအရှိအဟုတ်ကောင်းကောင်းနဲ့လှုပ်ဆောင်နိုင်မယ်လို့ယုံကြည်ပါတယ်။ညော်လဲညော်လဲ။ဟုတ်ကဲ့ပါဆရာ။ဒီဆရာတို့ NUG ကိုယ်စားလှယ်ဖွဲ့ခီးစင်အတွင်းမှာပဲပေါ့နော်။တရုတ်ကဒီမင်းအောင်လှိုင်ရဲ့စစ်ကောင်စီဘက်ကဝဏ္ဏမောင်ဝင်းကိုခေါ်တွေ့တာတွေ့ရပါတယ်။ဆိုတော့ CRD ဘောကိုလည်းတုံ့တက်ပေးပါအောင်ဘလို့ဆရာမြင်လဲပေါ့။ကျွန်တော်တို့ NUG အစိုးရရဲ့ policy ကအကြမ်းဖက်စစ်ကောင်စီကိုကျွန်တော်အများဆုံးဖယ်ရှားပြီးတော့ပြည်သူလူထုတွေခံစားနေရတဲ့လူခွင့်ချိုးပေါက်မှုတွေကိုအများဆုံးရပ်တန့်နိုင်ဖို့ဖြစ်ပါတယ်။အဲ့တော့ကျွန်တော်တို့တွေကအရှိကိုမျှော်တယ်အနောက်ကိုမျှော်တယ်ဆိုရဲနိုင်ငံကြီး policy ရှိပါတယ်။ကျွန်တော်တို့ဒီလိုလက်တွဲပြီးတော့မြန်မာပြည်သူတွေကိုလူခွင့်ချိုးပေါက်မှုကနေအများဆုံးရပ်တန့်ကာကွယ်ပေးနိုင်မယ့်အစိုးရမျိုးအကြမ်းဖက်စစ်ကောင်စီကိုအာမပေးဘဲနဲ့အကြမ်းဖက်စစ်ကောင်စီအစားအယက်သားအစိုးရတရားပြန်လည်ပြီးတော့ထုံးကပြီးတော့စစ်အာဏာရှင်စနစ်ကိုချုပ်ငိမ့်အောင်လှုပ်ဆောင်ပေးတဲ့စိတ်ဆန္ဒရှိတဲ့အစိုးရတွေနဲ့ပူးပေါင်းဆောင်ရွက်မှာ။အဲတော့ကျွန်တော်တို့ကအမေရိကန်အစိုးရကတော့ဒါမျိုးကိစ္စနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ပူးပေါင်းဆောင်ရွက်တယ်။ EU ကလည်းပူးပေါင်းဆောင်ရွက်နေတယ်။ဒါကြောင့်မို့ကျွန်တော်တို့တို့နဲ့လှုပ်ဆောင်တာ။တကယ်လို့ကျွန်တော်တို့နိုင်ငံတကာနိုင်ငံကနေအိန္ဒိယချင်းနိုင်ငံတွေကနေစစ်ကောင်စီကိုကျွန်တော်တို့အမြဲဆုံးရပ်တန့်နိုင်မှုအတွက်အချိန်နဲ့မှာရင်ဤသူတရားလုံးခံစားနေရတဲ့နိုင်ငံတကာရာဇဝတ်မှုချိုးဖောက်ခံရမှုကနေအမြန်ဆုံးရပ်တန့်အောင်လုပ်ဆောင်နိုင်မဲ့ဘယ်နိုင်ငံမှမဆိုကျွန်တော်ပူးပေါင်းဆောင်ရွက်သွားမှာဖြစ်တယ်။စ
စည်ရေးစေတနာမှန်မှုလိုအပ်ပါတယ်။တကယ်တမ်းကျွန်တော်တို့လူခွင်နဲ့တရားမျှတမှုဦးစားပေးဖို့လိုအပ်ပါတယ်။အဲ့တော့အဲ့လိုမျိုးဆန္ဒရှိတဲ့နိုင်ငံတိုင်းနိုင်ငံတိုင်းနဲ့ကျွန်တော်လက်တွဲဆောင်ရွက်သွားမှာဖြစ်ပါတယ်။အမေရိကမို့လို့ဥရောပမို့လို့ဒါတို့ကျွန်တော်တို့ဦးတည်ပြီးသွားတာမျိုးမဟုတ်ပါဘူး။ကျွန်တော်တို့နိုင်ငံရဲ့အကျိုးကိုအမှန်တကယ်လူခွင်နဲ့တရားမျှတမှုအခြေခံပြီးပူးပေါင်းနိုင်မဲ့နိုင်ငံအားလုံးနဲ့လည်းကျွန်တော်လှုပ်ဆောင်သွားမှာဖြစ်ပါတယ်။ဟုတ်ကဲ့ပါဆရာဟုတ်ခုလိုမျိုးဖြေချပေးရတဲ့ကျေးဇူးများကြီးတင်ပါတယ်ဆရာဟုတ်ကဲ့ကျေးဇူးတင်ပါတယ်ခင်ဗျာ